ROS မှာဆိုရင် simulation လုပ်ဖို့အတွက် visualization tool ကကျွန်တော်တို့ပထမဆုံးသင်ရမယ့်ကောင်ဒီ Rviz ပါ Rviz ဆိုတာကတော့ကျွန်တော်တို့ဒီ visualization tool ထဲမှာကျွန်တော်တို့ကဟောဒီမှာ robot jet position ကိုရောနောက်တစ်ခုကဒီမှာ sensor data အဖြစ်ဒီအဝါရောင်တွေဒီအစိမ်းရောင်တွေဒီကြမ်းခင်းတွေကိုရောเนาะ sensor data တွေကိုပါဖော်ပြနိုင်တဲ့ visualization tool ဖြစ်ပါတယ်ပုံမှန်ဆိုရင်တော့ Atlas robot model ကိုကျွန်တော်တို့က lidar sensor နဲ့ကျွန်တော် display လုပ်ပြထားတာဖြစ်ပါတယ်lidar sensor data မှာကျွန်တော်တို့အရောင်လေးတွေခွဲထားတာရှိတယ်ဒီမှာကြမ်းခင်းဆိုရင်ကျွန်တော်တို့ကအနီရောင်အဲဒီစပွဲဆိုရင်ကျွန်တော်တို့အဝါရောင်နဲ့ဒီပေါ်က object တွေဆိုရင်အစိမ်းရောင်เนาะဒီလိုမျိုးခွဲခြားပြီးတော့ပြနိုင်ပါတယ်နောက်တစ်ပုံကိုလေ့လာကြည့်ကြအောင်စို့ဒီပုံဆိုရင်တော့ Hong Kong မှာရှိတဲ့ University of Hong Kong ရဲ့ lab ထဲမှာရှိတယ်ဒီကျွန်တော်တို့ဒီ Atlas robot ကိုကျွန်တော်တို့ Rviz display မှာမြင်ရတဲ့ပုံမှာဒီမှာဆိုရင်lidar data point တွေကိုကျွန်တော်တို့ classify လုပ်ပြီးတော့ကျွန်တော်တို့ color တွေနဲ့အရောင်ခွဲထားတာကိုတွေ့ရပါလိမ့်မယ်เนาะအမှမှာ floor တွေပြီးတော့နေရန်တွေကြမ်းခင်းတွေနေရန်တွေကိုအရောင်ခွဲထားတယ်ပြီးတော့ဒီမှာတကားကိုလည်းအရောင်ခွဲထားတာရှိပါတယ်ဒါပေမဲ့အရောင်မရှိတဲ့ဒီမှာ lidar data တွေကတော့ဒါကတော့ classify မလုပ်ရသေးတဲ့ကောင် classify မလုပ်သေးတဲ့ကောင်ဖြစ်ပါတယ်ဒါကတကယ် robot ကရတာဖြစ်နိုင်တယ်လို့ကျွန်တော်တို့ simulation gazebo ကရတာလည်းဖြစ်နိုင်ပါတယ်ဒါဆိုရင်တော့ဒီ Buster robot ရဲ့ပုံပဲဖြစ်ပါတယ်ဒါကိုလည်း Rviz မှာကျွန်တော်တို့ကြည့်မယ်ဆိုရင်ဒီမှာသုံးထားတဲ့ sensor ကတော့ Kinect sensor သုံးထားပါတယ် Microsoft ရဲ့ Kinect sensor အနေနဲ့ကျွန်တော်တို့ဒီမှာစပွဲနဲ့ဒီစပွဲပေါ်ကကျွန်တော်တို့ဒီ cylinder ခွက်ကလေးကိုကျွန်တော်တို့တွေ့ရမှာဖြစ်ပါတယ်Rviz မှာဆိုရင်တော့တကယ် robot ကနေပြီးတော့ကျွန်တော်တို့ဒီ joint ရဲ့ state တွေကိုရပြီးတော့ဒီမှာ visualization လုပ်လို့ရတယ်လို့ gazebo ဒါမှမဟုတ်ရင်ကျွန်တော်တို့ROS1 နဲ့ data ကူးရတဲ့ကျွန်တော်တို့ node တွေကလည်း data ကိုရပြီးတော့ဒီလို visualize လုပ်လို့ရပါတယ်ဒီ coordinate တွေရဲ့ဒီ frame တွေရဲ့ transform ကိုတော့ကျွန်တော်တို့ transform နဲ့ကျွန်တော်တို့ထုတ်လွှင့်ပေးရမှာဖြစ်ပါတယ်Rviz ကဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ parameter server ကကျွန်တော်တို့ kinematic တွေ visual model တွေကိုကျွန်တော်တို့ robot description ဆိုတဲ့ package အနေနဲ့ကျွန်တော်တို့ကရယူပါတယ်ပြီးတော့ transform တွေထုတ်လွှင့်ထားတဲ့ transform တွေကိုလည်း transform topic တွေအကုန်လုံးကိုလည်းရယူပါတယ်ရယူပြီးတော့ကျွန်တော်တို့ရဲ့ဒီ visualization ဒီ display screen မှာကျွန်တော်တို့ကိုပြသနိုင်ပါတယ်ကဲအဲ့တော့ Rviz ကို run ဖို့အတွက်ဆိုရင်တော့ROS1 Rviz ပေါ့ဒါဆိုရင် Rviz ထွက်လာပြီဖြစ်ပါတယ်เนาะ Rviz ထွက်လာပြီဆိုရင်ကျွန်တော်တို့ကเนาะဒီ interactive marker တွေထည့်ပြီးလို့ရှိရင် robot ကဒါမျိုးပုံစံကျွန်တော်တို့ frame တွေနဲ့ကျွန်တော်တို့ link တွေကိုကျွန်တော်တို့ကြည့်လို့ရပါတယ်ဒီမှာမတူတာက color display ဖော်ပြမှုပါပဲကျွန်တော်တို့ gazebo text တွေမှာ gazebo အခန်းတော့ gazebo မှာ color နဲ့ဖော်ပြခြင်း gazebo text ထဲမှာရေးရ Rviz မှာတော့ဒီလိုမျိုးမဟုတ်ဘူးသူ့ရဲ့ interactive ဒီ marker တွေနဲ့ color display တွေကို programming ကျွန်တော်တို့တတ်လုပ်ပေးရပါတယ်ဒီမှာတော့ကျွန်တော်တို့ gazebo ထက်ဆိုင်တော့ကျွန်တော်တို့မြင်ကွင်းမှာမြင်ရတဲ့ပါဝင်တဲ့အရာဝတ္ထုတွေညော်နေတာကိုတွေ့ရမှာဖြစ်ပါတယ်တကယ်တော့ Rviz ကိုဖွင့်ဖို့အတွက်ဆိုရင် gazebo ကိုလိုအပ်တာတော့မဟုတ်ပါဘူးသူက parameter server ပေါ်ကနေ robot description ကိုရယူတာဖြစ်လို့ပါ Rviz ကကျွန်တော်တို့ joint တွေ angle တွေနဲ့ transform တွေကိုသူကsubscribe လုပ်ပြီးတော့ကျွန်တော်တို့ကို data ကိုဒီမှာလာပြီးတော့ပြနိုင်ပါတယ်ကျွန်တော်တို့က render လုပ်နိုင်ပါတယ်ဒါပေမဲ့တကယ် robot မှာဆိုရင်real robot က joint state တွေကို publish လုပ်ပေးရမှာဖြစ်ပါတယ်အဲ့ဒါခါကျတော့ပြီးတော့ကျွန်တော်တို့က robot state publisher node ကိုလည်းလိုအပ်ပါလိမ့်မယ် parameter server ကနေပြီးတော့ကျွန်တော်တို့က URDF file ဖြစ်တဲ့ robot description နဲ့ကျွန်တော်တို့က joint state information တွေကိုယူပြီးတဲ့ခါကျတော့เนาะ transform ကိုထုတ်လို့မယ်ဒီ transform ကိုလည်းဒီမှာ Rviz ကလက်ခံရယူပါလိမ့်မယ်Rviz ရဲ့
သူ့ရဲ့အရေးသွေးတစ်ခုကတော့ကျွန်တော်တို့ ROS path တွေနဲ့ recording လုပ်ပြီးတဲ့အချိန်မှာ ROS path တွေကိုပြန်ပြီးတော့ replay ပြန်လုပ်တဲ့အခါကျရင် Rviz မှာလာပြီးတော့ visualization လုပ်လို့ရတာပါပဲ Rviz က robot model ကိုကျွန်တော်တို့နားလည်ဖို့အတွက် link တွေ join တွေကိုဘယ်လိုချိတ်ဆက်ထားလဲဆိုတော့ Rviz နဲ့ကြည့်ရင် gazebo မှာထပ်ပုံမှုပြီးတော့မြင်သာစေပါတယ်Rviz မှာ coordinate frame နေဆိုရင် x y z ဆိုရင်ကျွန်တော်တို့က x ဆိုရင်အနီနဲ့ပြမယ် y ဆိုရင် green နဲ့ပြပြီးတော့အပြာဆိုရင်တော့ကျွန်တော်တို့ဒါက z axis ဖြစ်ပါတယ်အဲဒီ base frame အောက်ဆုံး frame ရဲ့အောက်ဆုံး frame ကို base frame လို့ခေါ်ပါတယ်။နော် base frame ရဲ့ x axis က forward ကိုရှိမယ် y axis ကတော့ left ကိုရှိပြီးတော့နော် z axis ကတော့အပေါ်ကို up အနေထားနဲ့ရှိပါမယ်Rviz မှာ robot တစ်ခုလုံးရဲ့ full of information တွေကိုကျွန်တော်တို့ကြည့်နိုင်ပါတယ်ပြီးတော့ sensor display အတွက်ကျွန်တော်တို့ display တွေရှိမယ် laser scan search တဖြင့်ကျွန်တော်နောက် video တစ်ခုမှာတခြားရှင်းပြပါမယ်map တွေပါတွေနဲ့ကျွန်တော်တို့ localization လုပ်တဲ့ဟာတွေကိုတော့ကျွန်တော်တို့ဒီ localization အခန်းကျရင်ပြပါမယ်လောလောဆယ်တော့ဒါက Rviz ရဲ့ intro အကြမ်းမြင်ဖြစ်ပါတယ်ကျေးဇူးတင်ပါတယ်